အားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့ရဲ့လက်မှာအသက်လမ်းအဆုံးကငွေအိတ်ပုံစံငချင်းမီကလေးပါပါသလားတကယ်လို့ပါလာခဲ့မယ်ဆိုရင်မိတ်ဆွေဟာအိုဇာတာအလွန်ကောင်းပါမယ်ဘဝတစ်ချက်လုံးမှာလည်းငွေကန်းကောင်းတတ်ပါတယ်ဒါပေမဲ့မိမိရရှိတဲ့ငွေကြေးတွေကိုစူးမိတာမစူးမိတာကတခြားအမှတ်အသားတွေနဲ့လည်းသက်ဆိုင်ပါတယ်ကိုယ်ပိုင်လောက်အခါနဲ့ရတဲ့ကံကပိုပြီးအားတတ်ပါတယ်ဒီကံအမွေရကံလိုမျိုးငွေအရလွယ်တဲ့ကံကတော့အားနေတတ်ပါတယ်နောက်တစ်ခုကတော့လက်ညူအောင်ကြာသာပလီဂျူခုံနဲ့လက်ခလယ်အောင်မှာရှိတဲ့စနီဂျူခုံချားမှာရှိတဲ့တန်လျက်အမှတ်သားပဲဖြစ်ပါတယ်။ဒီအမှတ်သားကကူးဆက်ယောဂဘေးဆိုးရန်ဆိုးနဲ့အသက်မတည်ဆုံးရတတ်ပါဘူး။ဝန်ထမ်းဆိုရင်တော့ယာဉ်ကြီးတဲ့နေရာထဲမှာရတတ်ပါတယ်။ကိုယ်ပိုင်လုပ်ငန်းဆိုရင်လုပ်ငန်းကြီးတွေကိုလုပ်ကံရတတ်ပါတယ်။ဒီတန်လျက်ကိုပဲဂမ်ဘီယာ၅ရုပ်လို့လည်းခေါ်ကြပါသေးတယ်။ငွေကြေးအမြောက်အများနဲ့ပတ်သက်ရတဲ့အလုပ်တွေကိုလုပ်ကံရတတ်ပါတယ်။ငါရုပ်အလွတ်ကြီးပဲတီးတန့်တီရှိနေတာဆိုရင်တော့ပိုကောင်းပါလေ။ကောင်းကျိုးတည်မြဲစေခြင်းတော့ဘာသာရေးတွေကုသိုလ်ကောင်းမှုတွေပိုလုပ်ပေးရင်ပိုပြီးတည်တာပါလေ။နောက်တစ်ခုကတော့ပုံမှန်ပြထားတဲ့လက်မှာနှလုံးလန်းကတိုနေပါတယ်။နှလုံးလန်းကတိုလွန်းရင်အချစ်စိတ်တွေခံစားချက်တွေထက်ငွေနဲ့ဖြစ်စေအုံနောက်နဲ့ဖြစ်စေရွေးချယ်ဆုံးဖြတ်တတ်ပါလေ။တိုလွန်းရုံတော့မကတိုလွန်းပြီးအတိုဆုံးအဆင့်ထိရောက်သွားမယ်ဆိုရင်တော့တိုက်တူးသမားဖြစ်ဖို့အထီးကိုရောက်ရှိသွားတတ်ပါလေ။ပုံမှန်ပြထားတဲ့လက်ကတော့စနီဂျိုခုံအတိပဲတိုတဲ့အတွက်ကြောင့်စိတ်တိုလွယ်တဲ့သူစိတ်မရှိတဲ့သူလူတစ်ပါးအနွန်တာကိုမခံလို့တဲ့သူဖြစ်ရတတ်ပါတယ်။နောက်ပြီးညံလန်းတစ်စစ်ချိုးပြီးတနင်္လာဂျိုခုံကနေခီးသွွားလန်းနဲ့ထိဆက်ထားပြီးတော့ချက်ထားမယ်ဆိုရင်အလုတ်အတွက်ကြောင့်ပဲအာယုဆိုင်လုံးသူဖြစ်ပြီးငွေကြောင့်မိသားစုတာဝန်တွေပြက်ကွက်တတ်သူဖြစ်ရတတ်ပါတယ်။အထူးသဖြင့်အသက်65နှစ်ဝန်းကျင်လောက်မှာခီးသွွားရင်းနဲ့အပြက်စီကြုံရတတ်တာမျိုးဂယုစိုက်သင့်ပါတယ်။ဒီလက္ခဏာရဲ့အဓိကအချက်ကတော့ချစ်ချင်းမေတ္တာနဲ့ဝေးကွာရတတ်ပါတယ်။ခရီးတွေလည်းမကြာခဏသွားရတတ်ပါတယ်။နောက်ဆုံးတစ်ခုကတော့ညံလန်းချောင်းကကြာသာပလီဂျူခုံမှာတိတာစွာနဲ့အစပြုထားမယ်ဆိုရင်မွေးကလေးကကိုချမ်းသာကြီးပွားလူစိတ်နဲ့ကြီးပြင်းလာရပါမယ်။သူတစ်ပါးကိုပေးကမ်းမဲ့သူဝေမျှမဲ့သူအဖြစ်ကြိုးစားတတ်ပါတယ်။အရာရာကိုအုံနောက်နဲ့တွက်ချက်ဆုံးဖြတ်တတ်ပါတယ်။တတိထားရမယ့်အချက်ကသွေးတိုးလွယ်တတ်ပါတယ်။အသက်လမ်းနဲ့အရန်ကိုကွာဟထားတဲ့အတွက်တဇွတ်တို့မိုက်ယူရဲ့လှုပ်ချင်စိတ်တွေကိုတော့ထိန်ချုပ်နိုင်ဖို့လိုပါတယ်။ပုံမှန်ပြထားတဲ့လက္ခဏာကကြာသာပလီဂျူခုံပေါ်ကကျဲအမှတ်သားလေးပဲဖြစ်ပါတယ်။ဒီအမှတ်သားကဂျူခုံရဲ့အလယ်ရောက်လို့ပို့ပြီးအကျိုးပေးကောင်းလေးပဲဖြစ်ပါတယ်။လူအများရဲ့ဂုံပြူချင်းကိုခံရတတ်တဲ့တကူအာနာတိုးတက်မယ်။ယာဒူးဂုံရှင်တွေရရှိတတ်ပြီးကိုကိုတိုင်ကလည်းရီမန်းချက်ကြီးသူတယောက်ဖြစ်ပါတယ်။နာမည်ဂုံတင်းမွေးပြီးကံကောင်းစေတတ်ပါတယ်။ဥစ္စာပြည့်စုံတဲ့အိမ်တော်ဖက်ကောင်းကိုရရှိစေတတ်ပါတယ်။နောက်တစ်ခုကတော့စတုဂံကူမှအိမ်ပုံစံဖြစ်နေတဲ့ဝိတာခပန္ဒအမတ်သားပဲဖြစ်ပါတယ်။ယရနာအမတ်သားတခုလည်းဖြစ်ပါတယ်။ပုံမှန်ပြထားတဲ့အမတ်သားကအပြက်ကလေးတွေဖြစ်နေပါသေးတယ်။အကယ်၍အပြည့်အဝထင်ရှားပါမယ်ဆိုရင်ပိုပြီးအကျိုးပေးကောင်းပါတယ်။ဗန်ဒီမှာငွေတွေအနှံ့ရလောက်အောင်ငွေကြေးကျွယ်ဝစေပါတယ်။အလူတန်းနဲ့အစောက်အုံကိစ္စဒီမှာပါဝင်ပတ်သက်ရတတ်ပါတယ်။နောက်ဆုံးခုကတော့ပုံမှန်ပြထားတဲ့အတိုင်းအိမ်တော်ရေးလမ်းကြောင်းနှစ်ကြောင်းပြိုင်ပြီးနီးကပ်စွာရှင်တွဲပြီးပူးနေမယ်ဆိုရင်အိမ်တော်ပြုခါနေအထီးဖြစ်စေမပြုခင်ကြာကြာအထီးဖြစ်စေစုံဖြတ်ရခတ်တာရွေးချယ်ရခတ်တတ်ပြီးဝေခဲမရတွေဖြစ်ရတတ်ပါတယ်။ဝေတဲ့ကခရားပွေအကြောင်းလေးကိုပြောပြခြင်းပါတယ်။လူတွေရဲ့လက်မှာခရူးပတ်ပွေက30ရာခိုင်နှုန်းရှိပါတယ်။ခရားလို့ခေါ်တဲ့ပွေကတော့65ရာခိုင်နှုန်းရှိပါတယ်။ခရားနဲ့ခရုရောထားတဲ့ပွေမျိုးစားကတော့9ရာခိုင်နှုန်းရှိပါတယ်။အဲ့ဒီတော့65ရာခိုင်နှုန်းသောလူသားတွေရဲ့လက်ချောင်းတွေထဲကပွေမျိုးစားကခရားပွေထဲမှာတည်ရှိပါတယ်။ခရားပွေကအဝိုင်းပုံစံမဟုတ်ပဲထူးခြားစွာနဲ့မြင်းလေးတွေအမောက်လေးတွေတည်ရှိနေတဲ့ပုံသဏ္ဍာန်မျိုးကိုခေါ်ပါတယ်။ခရားပွေအမျိုးစားမှာအဓိက3မျိုးရှိပါတယ်။နံပါတ်1ကနဂမောက်ပွေလို့ခေါ်တဲ့နဂားပွေပဲဖြစ်ပါတယ်။အင်မတန်ထူးခြားပါတယ်။သူကမြင်းချောင်းလေးတစ်ခုတက်လာပြီးအပေါ်ကိုတက်သွားပါတယ်ပြီးမှအောက်ကိုပြန်ဆင်းပြီးကားငယ်ကွေးလေးပြန်ချိုးပြီးနဂါးပပြင်းထောင်ထားသလိုမျိုးပုံစံမျိုးတည်ရှိနေပါတယ်ထက်မြက်တဲ့နိုင်ငံရေးသမားတွေအတွေးခေါ်စမ်းသစ်တဲ့လူတွေလမ်းသစ်တွင်ပြီးလုံမဲ့သူတွေရဲ့လက်ထံမှာတွေ့ရတတ်ပါတယ်ထူးထူးခြားခြားကိုအောင်မြင်နိုင်ပါတယ်ဘဝလမ်းချောင်းကိုဖိုးဖောက်ပြီးရှာဖွေတဲ့သူဖြစ်ပါတယ်ချမ်းသာခြင်းကအဓိကမဟုတ်ဘဲနဲ့ပြောင်းလဲခြင်းနဲ့တိုးတက်ခြင်းကိုအမြဲဖန်တီးနေတဲ့သူဖြစ်ပါတယ်စာပေပညာရှင်တွေရဲ့လက်မှာအတွေ့ရများပါတယ်နောက်တစ်ခုကတော့မြင့်မူပွေပဲဖြစ်ပါတယ်မြင့်မူပွေကတော့အောက်ကတိုင်လေးတစ်ခုအပေါ်မှာပွေတွေကတစ်ခုပြီးတစ်ခုထပ်ထားတဲ့ပုံစံဖြစ်ပါတယ်တောင်တစ်ခုနဲ့တစ်ခုဆင့်ထားတဲ့ပုံစံမျိုးပဲဖြစ်ပါတယ်တီထွင်စမ်းသစ်တဲ့လူတွေသိပ္ပံပညာရှင်တွေအိုင်ဒီယာတွေဉာဏ်စွမ်းဉာဏ်စားအင်မတန်ထက်တဲ့လူတွေ
တကယ်ကိုတူးတူးခြားခြားပန်ပြီးနိုင်တဲ့သူတွေမှာတွေ့ရတတ်ပါတယ်။တီဆောက်သူလက်အမျိုးစားဖြစ်ပြီးလမ်းသစ်တီထွင်သူတွေရဲ့လက်ထံမှာတွေ့ရတတ်ပါတယ်။စားပေးပညာရှင်တွေနဲ့နိုင်ငံရေးသမားတွေလက်ထံမှာတော့အတွေ့ရများပါတယ်။နောက်ဆုံးတစ်ခုကတော့ခရီးပွေပဲဖြစ်ပါတယ်။လိုင်းထိတ်လေးတွေတစ်ခုနဲ့တစ်ခုမောက်ပြီးတက်နေတဲ့ပုံသဏ္ဍာန်ရှိတဲ့ပွေပဲဖြစ်ပါတယ်။အဲ့ဒီဘွေအမျိုးစားကအစိုးရပိုင်းဆိုင်ရာအကြီးအကဲပိုင်းဆိုင်ရာမျိုးကိုရောက်ရှိကြပါတယ်။ဒါကခရီးဘွေအကြောင်းပဲဖြစ်ပါတယ်။ဒါကြောင့်ခရီးဘွေဟာနိုင်ငံရေးသမားတွေ၊စာပေပညာရှင်တွေ၊ဩဇာအရှိန်အဝါကြီးမားတဲ့သူတွေလက်ထံမှာပါလေးရှိပါတယ်။နောက်ပြီးလက်ညိုထိတ်မှခရီးဘွေတစ်ခုပါတဲ့သူကဩဇာအရှိန်အဝါကြီးမားပြီးလက်မထိတ်မှပါရင်တော့သူတစ်ပါးအပေါ်လွမ်းမိုးနိုင်ပါတယ်။ကြံတဲ့လက်ချောင်းလေးမှပါရင်တော့ကိုယ့်ရဲ့အစွမ်းအစနဲ့ပတ်ဝန်းကျင်ကိုလွမ်းမိုးသွားတဲ့အနေအထားရှိတယ်လို့သတ်မှတ်ပါတယ်။ဒါကြောင့်ခရီးဘွေအမျိုးအစားဟာလမ်းသစ်တွင်ပြီးတိုးတက်တက်တဲ့လူတွေရဲ့ပိုင်ဆိုင်မှုတစ်ခုပဲဖြစ်ပါတယ်။သုတမယဖြစ်မဲ့ကံကြမ္မာနဲ့ကိုတူကိုချွန်သူအကြောင်းလေးပြောချင်ပါတယ်။ကံလမ်းကြောင်းကတက်လာတဲ့အတက်တစ်ခုကညံလမ်းကြောင်းကိုပုံမှန်ပြထားတဲ့အတိုင်းထိဆက်နေခြင်းဖြစ်ပါတယ်။ဥပက်လမ်းသို့မဟုတ်အပြက်လမ်းတစ်ခုခုကိုဖြတ်နေခြင်းလို့ယူဆလို့မရပါဘူး။ပုံမှန်အဖြစ်လူအများစုမှာတွေ့ရနိုင်တယ်လို့ယူဆကြပေမဲ့တကယ်တမ်းတော့ဒီလိုကံလမ်းကြောင်းမျိုးကတိတိကျကျပါဝင်တဲ့သူတွေ့ရခဲပါတယ်။ဒီလိုလူအများစုကဘေးရင်လက္ခဏာကိုအယုံကြည်သိမ့်မရှိကြတဲ့အတွက်လက္ခဏာဘေးရင်ဆရာတွေစီမှာသိမ့်မရောက်ဖြစ်တာမျိုးလည်းဖြစ်နိုင်ပါတယ်။ဘဝတစ်ယောက်အစီအစဉ်တကျပုံဖော်စ조사ကြတဲ့သူတွေဖြစ်ပြီးလုံသမျှ၊ကံသမျှ၊ဆောင်ရွက်သမျှဖြစ်မြောက်အောင်မြင်နိုင်ကြသူတွေဖြစ်ပါတယ်။ပင်ကိုမာနရှိပြီးကိုတူကိုချွန်သူဖြစ်တဲ့အတွက်ဘယ်လိုလုပ်ငန်းမျိုးလုပ်ကင်ပါစေအတိုက်ခိုက်အနောက်ရှက်အတွင်းကနေထိုးဖောက်ပြီးအောင်မြင်မဲ့သူတွေပဲဖြစ်ပါတယ်။လေးတောင်လက်တံတန်းနဲ့လေးတောင်လက်ဆက်တဲ့တံတန်းပိုင်ရှင်တွေရဲ့လက္ခဏာမှာအများဆုံးတွေ့ရတတ်ပါတယ်။များသောအားဖြင့်မွေးရပါပါဝင်တက်ကြပြီးအသက်ပိုင်ကြားတစ်ခုမှလည်းအလွန်ကြိုးစားခြင်းကြောင့်ဒီလိုပုံသဏ္ဍာန်မျိုးဖွဲ့စည်းဖြစ်တည်လာတတ်ကြပါတယ်။အတိအကျပြောရမယ်ဆိုရင်ဒီလိုလက္ခဏာရှင်တွေကဘယ်လိုနယ်ပယ်နေရာဒေသမျိုးမှမစိုးကိုလုံးသမျှ၊ကိုင်သမျှဖြစ်မဲ့အောင်မြင်မဲ့ကံကြမ္မာမျိုးကိုမွေးရပါပိုင်ဆိုင်ထားသူတွေဖြစ်ကြပါတယ်။နောက်တစ်ခုကတော့ဒီဘက်ခေတ်လူငယ်တွေရဲ့လက်တော်တော်များများမှာဦးကောင်းလန်းကြောင်ရဲ့အစအလယ်လောက်မှာတန်ကွင်းဆက်တွေနဲ့အကျိုးသက်ရောက်မှုတွေတိတိတသာပါလာပါတယ်။ဒီတန်ကွင်းဆက်တွေကပညာရေးမှာဘယ်လောက်ပဲစူးစား조사အဟန့်တာကျင်းတည်ကြုံတွေ့ရမဲ့လက္ခဏာမျိုးတွေပဲဖြစ်ပါတယ်။အခုလေကလေးတွေလူငယ်တွေကဒူးချုံပါလျက်နဲ့အချို့ပညာရေးနဲ့အဆက်အသွယ်ပြတ်လို့ဖြစ်နေကြပြီအဲ့ဒီအမှတ်သာပါတဲ့သူတိုင်းတတ်နိုင်သမျှဘယ်လိုနိုင်ငံရေးလူမှုရေးစီးပွားရေးအခက်အခဲပဲဖြစ်နေပါစေကိုရွေးချယ်ထားတဲ့နယ်ပယ်အလိုက်ဘာသာရပ်အလိုက်မှာစုံခမ်းတိုင်အောင်လေ့လာစီခြင်းပါတယ်တကယ်တမ်းတော့အဲ့လိုအမှတ်သာပါတိုင်းစာမီးပွဲကြတဲ့သူညံ့တဲ့သူတွေမဟုတ်ကြပါဘူးပညာကူအတားအဆီးအမျိုးမျိုးကြားကနေသင်ကြားလာရတဲ့သဘောဖြစ်ပြီးအများစုကလုပ်ငန်းကွင်အတွင်းမှာသင်ယူထားတဲ့ဘာသာရပ်ကိုပြန်လည်အသုံးချတဲ့အခါမှာတာမန်ထက်ကိုပို့ပြီးဒူးကျွန်တက်ကြပါတယ်။အခက်အခဲတော်တော်များများဖြတ်ကျော်လာရလို့လည်းဖြစ်ပါတယ်။ဒီလိုလက္ခဏာမျိုးပါဝင်တဲ့လူငယ်တွေဟာပင်ကိုဗီဇအရတော်တဲ့သူတွေဖြစ်ပြီးအသက်14နှစ်ကနေအသက်29နှစ်အထိမကျော်တဲ့လူငယ်တွေအနေနဲ့ဇွဲမလျှော့မနဲ့ကိုလောက်စရာရှိတာတွေကိုမရရတဲ့နီးနဲ့ဖြစ်အောင်လုပ်မယ်ဆိုရင်ကိုလိုချင်တဲ့ပန်းတိုင်ကိုရောက်ရှိနိုင်မှာဖြစ်ပါကြောင်းပြောကြားရင်းနဲ့ပဲဤကုန်ချုပ်လိုက်ရပါတယ်ခင်ဗျာ။